စားရရင်ဝမ်းသာပါတယ်ရှင်ဟုတ်ကဲ့ပါတော့ကိုလိုချင်တာကတော့ Miss Universe နေမှာလိုချင်တာပေါ့နော်ဒါပေမဲ့ကိုကတော့မန်နိုင်းဆုနဲ့လိုရင်မယ်ကိုရရဲ့ဟာ Miss Grand ရတော့လည်းပျော်ပါတယ်ဟုတ်သူကလည်းစုကြည့်ပဲဆိုတော့လေဟုတ်ကဲ့ဒီကတော့နှကန်းနီပေသွားတယ်ပေါ့နော်ရီလဲခါကျသူကလည်းမြင်တော့ဟေးနှကန်းနီပေနေဟုတ်လားဆိုတော့ပြန်လန်တော့ပေနေကြပါဘာမှတော့လို့ Trade ကြီးတော့မရှိတော့ဟုတ်တယ်တချို့ကကြာဘလို့တင်လဲဆိုအဝေးရမြင်တဲ့ခါကျငိုနေလို့ထင်တာလေ excited ဖြစ်ပြီးငိုနေမျက်ရည်တော့ပေနေတယ်ပါလို့ပြောရဲလွယ်လဲရှိတယ်မဟုတ်ပါဘူးတက်ခါနီကမှ Make up artist ကသူကပိုလောင်ဆိုတော့နှကန်းအထဲကိုထည့်လိုက်တဲ့ခါမှာပိုဆိုးသွားရီလိုက်တော့သွားမှပေသွားတယ်ဟုတ်ကဲ့ကဲအကြီးကတော့ Miss Grand ကသူကမတူရမတူက stop the war and violence ဆိုအဲ့ရခေါင်းစဉ်အောက်မှာရှိရတဲ့ဟာတွေပေါ့နော်အဘူးတူတာတွေလေးလာမယ်ပြီးဝိုင်းဝါနဲ့ပတ်သက်တဲ့ဟာတွေပြီးအရှေ့ရစီနီယာတွေဘလို့မျိုးပြိုင်သွားလဲသူတို့ဘလို့မျိုးချပြသွားလဲပြီး power house country ရောသူတို့ဒီ speech တွေဘလို့ပြောလဲ video တွေဘလို့လုပ်လဲအဲ့ဒါတွေအဓိကပြင်ဆင်သွားမှာမဟုတ်ကဲ့ဟုတ်တယ်တချို့ကြောင့်လည်းမကြိုက်ပေါ့နော်မွေးရမြန်မာနဲ့မတူတော့မြန်မာ look မဟုတ်လို့ပြောရပေါ့နော်ဒါပေမဲ့မွေးတာအဖေလဲပမာမေလဲပမာမွေးရဆိုလေဒါပေမဲ့ကိုကိုအဲ့လိုတူရဲဆိုကိုကပိုပြီး confident ရှိရဲပေါ့ဆိုတော့ပြိုင်တဲ့ခါကြရင်ဟာဟိုနိုင်ငံခြားမှာကြတော့သူတို့အဲ့လို look မျိုးကြိုက်တယ်ဆိုပြီးပြောကြတာပေါ့နော်အဲ့တော့ကိုကဘာရောမဟုတ် confident တစ်ခုလေးရှိသွားပေါ့တော့ပြိုင်ရမယ့်နေရာကလဲ Venezuela မှာပါဟုတ်ကဲ့ဟုတ်အရင်ကဝင်းတကားလေဝင်းတရဲ့ look နဲ့ပုံစံကြောက်လို့အရင်မိန်းကလေးဆန်တဲ့ဝတ်စုံနေ dress တွေနဲ့မလိုက်ဘူးအဲ့လိုပန်းမွေးတော့အဲ့လိုပုံစံနဲ့မလိုက်တော့ကိုကိုကလည်းကိုနဲ့လိုက်မဲ့ဟာလေဝင်းဝင်းနဲ့အဲ့လိုပုံစံပေါက်သွားဟုတ်ကဲ့အဲ့ရှင်ဟုတ်ဝင်းတနဲ့ဆိုရင်နှဝင်းဝဲလောက်တော့ရရှင်ဟုတ်ဟုတ်နေဟုတ်အမေကြီးရောအဖေဖက်ကဆိုတော့လေဟိုအမေဖက်ကလိုမျိုးမျိုးတွေလိုမျိုးအရင် close မဖြစ်ဘူးကွာဒါပေမဲ့တရင်ကျွတ်တို့ပါလို့ဆိုတော့အမြဲသွားကြတော့ဖြစ်တယ်ဟုတ်အခုအကြောင်းဝင်းတကအနုပညာလိုင်းနဲ့ဝင်သေးရောလေအလို့ကြီးဆုံးမတာတော့မရှိသေးရှင်အဓိကတော့အနီဂျီနဲ့တော့အမြဲစကားပြောအနီဂျီကဒီ Miss Boy ပြိုင်နေဆိုလဲဘေးကနေအမြဲသူက support လုပ်ပေးနေသမီးဟိုဟာတခုလိုရာရှိရတော့ပြင်ဆင်ရရှိရဆိုလဲဘေးကနေအမြဲချန်ပေးပါတယ်ဟုတ်သူစီ idea ယူပါတယ်ဟုတ်အဓိကကလေဟိုကိုကကိုထက်ဒီ fan တွေအဓိကကိုကပို့ပြီးအားနာသူတို့အရင်တနာရယ်ဆိုတော့ final night မှာသူတို့ဆိုခိုင်းတဲ့ကိုထက်တော်ဆိုရယ်သူတို့ဆိုအရင်ငိုကြရလေအကုန်လုံးကသူတို့ဖြစ်စေချင်တဲ့ဟာနဲ့လွဲသွားတဲ့ခါကျတော့လေကိုကလည်းပြီးသူတို့မှန်နိုင်တဲ့အတိုင်းမလုပ်ပြနိုင်တဲ့ခါကျကိုလည်းရန်ဝန်းနေပေါ့နော်ဒါပေမဲ့ဘာပြောဖြစ်သမျှဟာအကောင်းကြီးပဲပေါ့နော်အဲဒီအတွက်ကိုလက်ရှိမှာ Miss Grand မြန်မာရသွားတဲ့အတွက်အဲဒီဟာကိုပဲဆက်ပြီးတော့အားပေးကြပါလို့ပြောချင်ပါတယ်မှတ်တယ်လည်းဆက်ပြီးအကောင်းဆုံးစူးစမ်းသွားပါမယ်ဟုတ်ဆရှိရယ်ဘာဆိုမင်းတကအတက်ကလည်းပြင်းနေပြီပေါ့နော်ပြေးခါနေပြီဆိုတော့ဒါကကိုယ့်ရဲ့ last chance ဖြစ်တယ်အဲဒါကိုကသူများနဲ့တန်ရှင်ပို့ရှေဘာဆိုနောက်တစ်ခါကိုယ်မှာ chance မရှိတော့ဘောနော်အဲ့ဒီတော့ကိုကသူများတယ်လားနှစ်ဆပို့စူးစမ်းရဲသူများတစ်ခုလောက်လဲဆိုကိုကနှစ်ဆပို့လောက်တယ်အဲ့လိုမျိုးပေါ့အဲ့လိုမျိုးအစွမ်းကုန်စူးစမ်းခဲ့ရဘောနော်ဒါပေမဲ့လည်းကံတရားလည်းပါသေးရဘောဟုတ်ကဲ့တက်တယ်ဝင်တော့ခုချိန်ပြားပေးနေရဲသူတူတောက်ကြည့်စရာလုံးကျေးဇူးအများကြီးတင်ပါတယ်အခုလာမယ့် October 25 Venezuela မှာတော့ပြိုင်မယ်ဒီ Miss Grand International ပွဲအထိရောဆက်ပြီးရောအားပေးကြပါလို့ပြောချင်ပါတယ်ကျေးဇူးအများကြီးတင်ပါတယ်ရှင်